စစ်ကောင်စီတပ်ဖွဲ့တွေကိုထောင်လိုင်းရေးနဲ့တံပြန်တိုက်ခိုက်ရေးအတွက် drone ခေါ်မောင်းတူမဲ့လေယာဉ်တွေကိုပုံမအဆင့်မြင့်စွာတုံးဆွဲဖို့ဒီကနေ့ဩဂုတ်လ30ရက်နေ့စတင်မဲ့ရန်ပုံငွေအမေရိကန်ဒေါ်လာသက်တမ်းရှာဖွေစီမံချက်ကို NUG အမျိုးသားညီညွတ်ရေးအစိုးရက Skywalk လို့အမည်ပေးထားပါတယ်ဒီစီမံချက်မှာတက်ကြွစွာပါဝင်မယ်လို့တောင်ကိုရီးယားနိုင်ငံဆိုင်ရာ NUG ကိုယ်စားလှယ်ဦးရန်နိုင်ထွန်းကပြောပါတယ်စစ်ကောင်စီရဲ့ဟလာဒီစစ်ခွေးတွေကိုကျွန်တော်တို့ဒီတွန်းလှန်တိုက်ခိုက်ဖို့အတွက်မဟာဗျူဟာစီမံကိန်းတစ်ခုကိုဖြစ်လို့တာဖြစ်ပါတယ်အဲ့တို့ကြောင့်မို့နိုင်ငံတကာမှာရှိနေကြတဲ့တွန်းလှန်အင်အားစုတွေအားလုံးကနေပြီးတက်တက်ကြွရနဲ့ဝိုင်းရံထောက်ခံကူညီပေးကြဖို့အထူးလိုအပ်ပါတယ်ကျွန်တော်ကိုရီးယားနိုင်ငံမှာရောက်ရှိနေကြတဲ့ကျွန်တော်အင်အားစုတွေအားလုံးကလည်းဒီ drone ကိစ္စအတွက်ကိုအစွမ်းကုန်ဝိုင်းရံပံ့ပိုးကူညီသွားမယ်လက်ရှိမှာတိုင်းဒေသတွန်းလှန်အဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေရဲ့ပျောက်ကြားစစ်ကိုအလူးလဲခုခံနေရတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာနိုင်ငံအနှံ့ပြားမှာလေကြောင်းအကူအညီကိုတနေ့တခြားပုံမို့အသုံးပြုလာနေပါတယ်။ဩဂုတ်လ23ရက်နေ့ကစကိုင်းတိုင်းရင်းမာပင်မြို့နယ်ရင်းပေါင်းတိုင်းညွာတိုက်ပွဲမှာစစ်ကောင်စီရဲ့လေကြောင်းကတိုက်ခိုက်မှုကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အများအပြားကြဆုံးခဲ့ရတယ်လို့စလင်းကြီးမြို့နယ် PDF ခေါင်းဆောင်တဦးဖြစ်တဲ့ဘိုးတော်ညီကပြောပါတယ်။ရွာထဲမှာကျွန်တော်တို့ရဲဘော်တွေသမင်းစားနားတဲ့အချိန်ဂလန်ရဲ့တရင်ပြေးမှုကြောင့်ပြွာတော့ဒေရင်နဲ့ဝင်ဖြစ်တာပေါ့ဒေသခံရွာသားချစ်ဦးတည်ဆုံးသွားတယ်ကျွန်တော်တို့ PDF ရဲပေါ်73ဦးပြပါတယ်အဲဒီရမောင်တိုင်းချစ်ပွဲရနေဩဂတ်စ်လ73ရက်နေ့အဲဒီကနေတောက်လျှောက်မနေ့ရက်အထိကိုကျွန်တော်တို့တိုက်ပွဲဖြစ်တုံးပဲဗျနေ့တိုင်းဖြစ်တာပွဲရရင်းမာပင်မြို့နယ်ကနေအခုချင်းတွင်းမြစ်အနီးကိုရောက်ရှိသွားပြီဖြစ်တဲ့အဲ့ဒီတပ်မ33လက်အောက်ခံစစ်ကောင်စီစစ်ကြောင်းဟာသူတို့ PDF အဖွဲ့20ခန်းရဲ့ဂျားဖြတ်တိုက်ခိုက်မှုတွေကြောင့်နှစ်ပတ်အတွင်းအထိနာသွားခဲ့ပြီးမူလစစ်ကြောင်းထိုးစဉ်ကအင်အား250ရှိပေမဲ့အခု80ကျော်ပဲကျန်တော့တယ်လို့လဲသူကပြောပါတယ်။ရင်းမပင်မြို့နယ်၊ပလဲမြို့နယ်၊ကဏီမြို့နယ်ကနေပြောအခုချင်းတွင်းမြစ်ကန်တဲ့ဖေးကိုရောက်သွားပြီသူတို့ဒီတောတောင်တွေရှိုးတွေမြောင်းတွေကိုသူတို့ဒီကဏီဘက်ကိုဖြတ်တတ်တဲ့အချိန်မှာသူတို့တော်တော်ထိတယ်။ KIA ပူပေါင်းအဖွဲ့တွေကလည်းကျွန်တော်တို့လက်နဲ့ကြည့်နေတယ်ကျွန်တော်တို့ကကူပြီးတော့တိုက်ပေးတယ်။ကျွန်တော်တို့ကစီတီရဲ့ရဲဘော်ကြီးတွေအယောက်30လောက်ကြတယ်ဗျ။ဂျန်တူဘက်ကတော့ပလဲမြို့နယ်ကနေစထွက်လာတော့အင်အား250ကျော်တာကိုကျွန်တော်တို့တွေ့ရတယ်။အခုကဏီမြို့နယ်ထဲကိုရောက်တော့82ယောက်ပဲကျန်တော့တာကိုတွေ့ရတယ်။အရာ80ကျော်လောက်ရန်သူဘက်ကကြားတယ်။ကျွန်တော်တို့ကြည်ရန်မရှိတော့ရဲဆိုတော့ကျွန်တော်စက်တိုက်ဖို့ခက်ခဲသွားတဲ့အတွက်ကြောင့်ကျွန်တော်တို့နောက်တန်းပြန်ဆုတ်လာတဲ့သဘောပါပဲ။စစ်ဗျူဟာကောင်းကောင်းကျွန်တော်တို့မခင်းနိုင်ဘူး။ကျွန်တော်တို့ကလည်းလက်နဲ့မပြေစုံဘူး။စစ်ဗျူဟာကောင်းကောင်းနဲ့တိုက်မယ်ဟင်းဆိုရင်စကိုင်းတိုင်းကရဲဘော်တွေရဲ့အင်အားတနင်္ဂနွေလုံးအောင်တက်သိမ်းလို့ရတဲ့အင်အားကျွန်တော်တို့မှရှိပါတယ်။အဓိကကျွန်တော်ကတနက်အစ်စ်တစ်လက်ရှိရင်အနောက်ကနေဒီလက်လုပ်တနက်က10လက်လောက်ကျွန်တော်တို့ရန်ပြီးတော့လိုက်တိုက်နေရတယ်ရန်သူတွေ။အဲ့တော့ကြောင့်ကျွန်တော်တို့ရွာတွေအများစုမိရှုခံရတယ်။စကိုင်းတိုင်းကိုအအောင်စိုက်ပြီးတော့ကူညီပေးစေခြင်းပဲ။အခုလိုတပ်မ33စစ်ကြောင်းကစစ်သား190ခန်းကြာဆုံးတယ်ဆိုတော့ PDF ကောင်းဆောင်ရဲ့ပြောဆိုချက်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတုံ့ပြန်ပြောကြားချက်ကိုလက်တလောမရရှိနိုင်သေးပါဘူးခင်ဗျာ။လက်ရှိမှာစစ်ကောင်စီဟာသူတို့တပ်ဖွဲ့ဝင်တွေအကြဆုံးမျှနေပေမဲ့လေကြောင်းအကူအညီကိုတုံးပြီးစကိုင်းတိုင်းမှာရှိတဲ့ပြည်သူလူထုနဲ့တော်လှန်ရေးအင်အားစုတွေကိုအပြင်းထန်ဆက်လက်တိုက်ခိုက်နေပါတယ်။ NUG ကာကွယ်ရေးဝန်ကြီးဦးရင်မွန်ကစစ်ကောင်စီဟာစကိုင်းတိုင်းကတော်လှန်အင်အားစုတွေရဲ့တိုက်ခိုက်ဆွမ်းအားကိုရှော့တွက်ခဲ့တယ်လို့ဝေဖန်ပါတယ်။ကျွန်တော်တို့စကိုင်းတိုင်းကိုကြည့်ရင် PDF အားကောင်းတဲ့ဒေသခုခံတော်လှန်မှုလည်းပြင်းထန်တဲ့ဒေသဆိုတာကျွန်တော်တို့တွေ့ရပါလိမ့်မယ်။သို့တော့ပထဝီဝင်ရတော့လွင်ပြင်များတဲ့အတွက် PDF ကိုသူတို့လွယ်လွယ်ချိန်မုံနိုင်လိမ့်မယ်လို့စစ်ကောင်စီတွက်ခဲ့ပုံပဲအဲဒါပေမဲ့ပြည်သူပြောက်ရာဆင်မှာစစ်ကောင်စီစစ်ကြောင်းတွေပဲတခုပြီးတခုခြေမုံခံခဲ့ရတယ်ပေါ့ဘူတန်လိုင်တို့ဘူဖြူတန်တို့ဖေရှားခံရတာကိုကြည့်ရင်သူတို့စစ်စင်ရေးရင်းနှီးခဲ့တယ်ဆိုတာထင်ရှားပါတယ် PDF ကိုတိုက်မရတော့ကြံရမရဖြစ်ပြီးအရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်လာတဲ့သဘောပါပဲဝင်ကြီးဦးရမွန်ကတော်လိုင်းအင်အားစုတွေကိုလက်နဲ့တိုးချက်တဆင်ရေးအတွက်သူတို့အစဉ်တစိုက်စူးစမ်းနေပေမဲ့ရန်ပုံငွေလိုအပ်ချက်ကများပြားနေစေဖြစ်တယ်။နိုင်ငံတကာရဲ့အကူအညီတွေကိုရဖို့ဆက်သွယ်ပြောဆိုနေတာတွေတော့ရှိပါတယ်လို့ RFI ကိုပြောပါရခင်ဗျာ။ကျွန်တော်ခင်မောင်စိုးပါဝါရှင်တန် DC ကတင်ပြလိုက်ပါတယ်။